မန်ချက်စတာယူနိုက်တက်အသင်းရဲ့ဆွီဒင်နောက်ခံလူလီဒီလော့ဖ်ကနီးပြဟောင်းမော်ရင်ဟိုကိုနီးပြဖြစ်ပြန်မြင်ချင်ပြီလို့ပြောကြားခဲ့ပါတယ်။ဆွီဒင်နောက်ခံလူလင်ဒီလော့ဖ်က2018ခုနှစ်မှာဘင်ဖီကာအသင်းကနေပြောင်းရွှေ့ခြေပေါင်တန်း30နဲ့ပြောင်းရွှေ့လာခဲ့ပြီးယူနိုက်တက်မှာမော်ရင်ဟိုနဲ့200တိကျလက်တွဲခဲ့ပူသူဖြစ်ပါတယ်။အသက်56နှစ်အရွယ်ပေါ်တူဂီလူမျိုးနီးပြမော်ရင်ဟိုကတော့ယူနိုက်တက်နီးပြအရာတို့ကနေထုတ်ပယ်ခံရပြီးနောက်ပိုင်းနီးပြလောကကနေရာကြီးအနားယူပြီး Sky Sport မှာရုပ်သံဝေဖန်သူအဖြစ်ဆောင်ရွက်နေပါတယ်။ Lindy Love ကမော်ရင်ဟိုကိုထိတ်တန်းနီးပြတအူးအဖြစ်ချီးကျူးခဲ့ပြီးဆရာဟောင်းဖြစ်သူကိုလွမ်းဆွတ်မိတယ်လို့ဖွင့်ဟခဲ့ပါတယ်။ Lindy Love ဟာဟိုစိတ်ကကမ္ဘာအကောင်ဆုံးနီးပြတွေထဲကတယောက်ဖြစ်ပါတယ်။ကျွန်တော်သူ့ကိုလွမ်းဆွတ်မိပါတယ်။ကျွန်တော်အပေါ်မှာဟိုစိတ်ရဲ့ကျေးဇူးတွေအများကြီးရှိတယ်။ဒီအသိမ်းမှာပွဲထွက်ကစားခွင့်ရမယ့်အခွင့်အရေးကိုသူ့ပဲပေးခဲ့တာပါ။သူကအရာရာကိုအောင်းနိုင်ခဲ့သူလည်းဖြစ်ပါတယ်လို့ပြောကြားခဲ့ပါတယ်။အသက်25နှစ်အရွယ်ဆွီဒင်နောက်ခံလူလင်ဒီလော့ဖ်ဟာလက်ရှိရာသီမှာအင်္ဂလန်နောက်ခံလူမက်ဂွိုင်းယားနဲ့အတူပုံမှန်ပွဲထွက်ခွင့်ရရှိနေပြီးပြိုင်ပွဲဆုံးဆက်တပွဲကစားပေးထားပါတယ်။